အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဘာထိုမဲယူကတော့လက်ရှိနီးပြ KK စတီယန်ကိုထောက်ခံပြီးသူဟာအသင်းအတွက်အကောင်းဆုံးစွမ်းဆောင်နေတယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်ဘာစီလိုနာအသင်းကပြီးခဲ့တဲ့ရက်ပိုင်းတွင်ကွင်းလက်ကစားမှာဂျာဘီကိုဆက်သွယ်ခဲ့ပြီး KK စတီယန်ရဲ့နေရာမှာအစားထိုးဖို့ကြိုးပမ်းခဲ့တယ်လို့မီဒီယာတွေမှာဖော်ပြခဲ့ပေမဲ့ဂျာဘီကတော့ကာတာကလပ်အသင်းမှာတစ်နှစ်သက်တမ်းတိုးလိုက်ခဲ့ပြီးနောက်အဆင်မပြေဖြစ်လာခဲ့တာပါဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့ KK စတီယန်ဟာအသင်းအတွက်တင့်တော်တဲ့နီးပြတစ်ယောက်ဖြစ်တယ်လို့သူ့ကိုထောက်ခံပြောကြားခဲ့တာပါဒါအပြင်ဘာထိုမဲယူကလာလီဂါပြိုင်ပွဲတွေမှာပြိုင်ပွဲတာဝန်ရှိသူတွေကရီယယ်မက်ဒရစ်ကိုပဲဘိုးဆွဲဆွေခြင်းလို့အဓိကအရေးပါတဲ့ဆုံးဖြတ်ချက်တိုင်းမှာသူတို့ကိုအသာစီးပေးခဲ့တယ်လို့ဝေဖန်ပြောကြားလိုက်ပြီးဖြစ်ပါတယ်ဘိုင်မြူနစ်ရဲ့နီးပြဟန်စီဖလစ်ကတော့အသင်းရဲ့အဓိကကစားမအာလာဘာနဲ့ကွင်းလက်ကစားမသီယာဂိုအက်ခန်ဒါတို့နှစ်ကိုကလပ်အသင်းမှာဆက်ထိန်းသိမ်းခြင်းတယ်လို့ဆိုလိုက်ပါတယ်ကစားမနှစ်ယောက်လုံးကအသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးသတင်းတွေထွက်နေသလိုဥရောပထိပ်တန်းကလပ်တွေကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါဒါပေမဲ့ဟန်စီဖလစ်ကတော့ကလပ်အသင်းတွေနဲ့အဲ့ဒီကစားမနှစ်ယောက်ကိုရောင်းချဖို့တဲ့အသင်းမှာဆက်ထားပေးဖို့တောင်းဆိုမှုတွေပြုလုပ်ခဲ့တာပါဒါအပြင်ဟန်စီဖလစ်ကအင်တာမီလန်ကအငှားနဲ့ခေါ်ထားတဲ့တောင်မန်ကစားမအီဗန်ဖယ်ရက်စ်ကိုတော့စာချုပ်သက်တမ်းထပ်တိုးသွားမှာမဟုတ်ပဲရာသီကုန်မှာအသင်းကနေထွက်ခွာခွင့်ပြုမယ်လို့ဆိုလိုက်ပါတယ်တခါကာတာလီကိုတွားရောက်ကစားခဲ့တဲ့ခရိုအေးရှားတိုက်စစ်မှုမာရီယိုမန်ဇူကီကိုတော့စီးတီးကလပ်အသင်းတွေကပြန်လဲခေါ်ယူဖို့ကြိုးပမ်းနေပါတယ်စီးတီးထိပ်သီးကလပ်ဖြစ်တဲ့အေစီမီလန်အသင်းကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေပြီးအီဘရာဟီမိုဗစ်ရဲ့နေရာမှာအစားထိုးချင်နေတာပါဂျူဗန်တက်စ်အသင်းမှာခြေစွမ်းပြကစားခဲ့မှုတဲ့33နှစ်အရွယ်ရှိတဲ့ခရိုအေးရှားတိုက်စစ်မှုကြီးကိုတော့အေစီမီလန်အသင်းကလာမယ့်ရာသီတိုက်စစ်ပိုင်းအတွက်အားဖြည့်ဖို့ကြိုးပမ်းနေတာလည်းဖြစ်ပြီးလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့ရှိနေတာပါအင်တာမီလန်အသင်းရဲ့ဒရိုက်တာမာရော့တာကတိုက်စစ်မှုလိုထာရိုမာတီနက်စ်ကကလပ်အသင်းကနေထွက်ခွာခြင်းနဲ့ပုံစံမပြဘူးလို့ဆိုလိုက်ပါတယ်အင်တာမီလန်ကတော့22နှစ်အရွယ်ရှိတဲ့သူတို့ရဲ့လူငယ်တိုက်စစ်မှုကိုတော့တနည်းလောက်ကယူရို 2.5 သန်းနဲ့အပိုစုကြီးအပါအဝင်2024ခုနှစ်ထိရှိမဲ့စာချုပ်သစ်ကိုကန်လန်ခဲ့တာပါဘာစီလိုနာအသင်းကတော့အင်တာကပေးထားတဲ့လောက်ကလာစာရဲ့၄စာအထိတိုးပေးပြီးတနည်းယူရို10သန်းနဲ့ကန်လန်မှုပြုလုပ်ထားတာပါဒါပေမဲ့ဒရိုက်တာဖြစ်သူကတော့သူ့အနေနဲ့ကလပ်သင်းမှာမာတီနက်စ်ကိုဆက်ပြီးထိန်းသိမ်းထားဖို့လိုရှိကြောင်းနဲ့သူဟာအသင်းအတွက်အရေးပါတဲ့တိုက်စစ်မှုဖြစ်ပြီးသူကိုယ်တိုင်ကလည်းမီလန်မှာပဲအခြေချနေတဲ့ပုံစံရှိတာကြောင့်အသင်းကထွက်ခွာလိုခြင်းမရှိဘူးလို့ပြောကြားခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးသင်းရဲ့နီးပြဖက်ဂွာဒီယိုလာကတော့ဆောက်ဟမ်တန်ကိုဂိုးဂိုးမရှိနဲ့ရှုံးခဲ့တဲ့ပွဲပြီးပရီးမီယာလိမှာနောက်ဆုံးအဝေးကွင်း3ပွဲဆက်ရှုံးသွားခဲ့ပြီဖြစ်ပါတယ်။ဒါဟာဖက်ဂွာဒီယိုလာအတွက်တော့သူ့ရဲ့နီးပြသက်တမ်းတစ်လျှောက်ပထမဆုံးချိန်အဝေးကွင်း3ပွဲဆက်ရှုံးခဲ့တာပါ။ဂွာဒီယိုလာရဲ့စီးတီးသင်းကတော့မန်ချက်စတာဒါဘီမှာယူနိုက်တက်ကို2ဂိုးမရှိချယ်ဆီရဲ့စတန်ဖို့ဘရစ်မှာ2ဂိုးတကူနဲ့ဆောက်ဟမ်တန်ရဲ့ကွင်းမှာ2ဂိုးမရှိနဲ့အသီးသီးရှုံးခဲ့တာပါ။စီးတီးဟာဒီလိုမျိုး2015ခုနှစ်တုန်းကလည်းနီးပြဟောင်းမန်ဝယ်ဖယ်လီဂရီနီလက်ထက်မှာအဝေးကွင်း၄ပွဲဆက်ရှုံးထားမှုပါတယ်မန်ချက်စတာစီးတီးရဲ့နီးပြဖက်ဂွာဒီယိုလာကတော့ဆောက်ဟမ်တန်ကိုတကိုးမရှိနဲ့ရှုံးခဲ့ပေမဲ့လာမယ့်ရာသီမှာတော့သူတို့ကလပ်အသင်းတွေနဲ့လူတွေအများကြီးဝယ်သွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်လက်ရှိနေထားရပရီးမီယာလိအမှတ်ပေးစရာမှာဒုတိယနေရာမှာရပ်တည်နေပေမဲ့ဇယားထိပ်ကလီဗာပူးနဲ့23မှတ်ထိကွာဟနေမှုကသူတို့အသင်းပေါ်ကိုများစွာဖိအားတွေဝင်စေပေမဲ့ကလပ်အသင်းဘက်ကတော့လိုဟတ်တဲ့ဘိုးနောက်ခံလို့တူကိုသာအရာခေါ်ယူသွားမှာဖြစ်ကြောင်းနဲ့သူတို့အသင်းမှာကစားမကောင်းတွေပိုင်ဆိုင်ထားလို့ရီယာဒီမှာလူတွေများစွာဝယ်မှာမဟုတ်ဘူးလို့ဆိုခဲ့တာပါလီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ဘိုင်မြူနစ်ကနေထွက်ခွာမယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့ကွင်းလက်ကစားမသီယာဂိုအက်ခန်ဒါကိုကြိုက်နှစ်သက်တယ်လို့ဆိုလိုက်ပါတယ်စပိန်ကစားမကသူ့ရဲ့ကလပ်အသင်းမှာအံဝင်နိုင်မဲ့သူဖြစ်တယ်လို့ချီးကျူးထားပြီးဘိုင်ယန်ကနေထွက်ခွာပြီးလီဗာပူးကိုပြောင်းရွှေ့မယ်လို့သတင်းတွေထွက်ပေါ်နေသူလည်းဖြစ်ပါတယ်25နှစ်အရွယ်ရှိတဲ့သီယာဂိုဟာလီဗာပူးအသင်းကိုပေါင်35သန်းနဲ့ပြောင်းရွှေ့ဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေရထားတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားပြီးနောက်ယာဂန်ကလော့ကအခုလိုမျိုးချီးကျူးခဲ့တာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီကတော့ဗီလာရီယယ်နဲ့ကစားခဲ့တဲ့လာလီဂါပွဲစဉ်မှာဂိုးဖန်တီးမှု2ကြိမ်ပြုလုပ်နိုင်ခဲ့တာကြောင့်ဒီနေ့ရာသီတွင်လာလီဂါမှာပဲဖန်တီးမှုက19ကြိမ်ထိရှိလာခဲ့ပြီဖြစ်ပါတယ်။မက်ဆီဟာအဲ့ဒီပွဲမှာတော့တိုက်စစ်မှုဆွာရက်စ်နဲ့ဂရီးမန်တို့ရဲ့သွင်းဂိုးတွေကိုဖန်တီးပေးခဲ့တာဖြစ်ပြီးတရားသီတွင်ဂိုးဖန်တီးမှုနဲ့သွင်းဂိုးကနေစုစုပေါင်း40နဲ့အထက်ပြုလုပ်နိုင်ခဲ့တာကလာလီဂါမှာနောက်ဆုံး10ရာသီထိဇက်တိုက်ရရှိခဲ့တာလည်းဖြစ်ပါတယ်။မက်ဆီဟာ2014-15ရာသီနဲ့2010-2011ရာသီနောက်ပိုင်းပထမ
ဆုံးချိန်ဂိုးဖန်တီးမှု16ချိန်နဲ့အထက်ပြုလုပ်ပေးနိုင်ခဲ့တာဖြစ်ပြီးသူ့ရဲ့ကစားမတက်တန်းတစ်လျှောက်လာလီဂါမှာ19ချိန်ကိုပထမဆုံးချိန်ရခဲ့တာလည်းဖြစ်ပါတယ်တခါချယ်ဆီအသင်းကလည်းနွေရာသီမှာကစားမတွေကိုခေါ်ယူဖို့အတွက်အသင်းရဲ့ကစားမ6ဦးလောက်ကိုရောင်းထုတ်သွားမယ်လို့ဆိုပါတယ်လက်ရှိမှာတော့ချယ်ဆီအသင်းကဘိုင်ယန်လီဗာပူးဆင်ရဲ့22နှစ်အရွယ်ကွင်းလင်ကစားမခိုင်ဟာဘတ်ကိုခေါ်ယူဖို့ပေါင်တန်း90ရှာဖွေနေချိန်အသင်းရဲ့ကစားမအချို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါချယ်ဆီဘက်ကရောင်းထုတ်ဖို့စီစဉ်နေသူတွေအထက်တိုက်စစ်မှုမီချီဘက်ရှွိုင်းကွင်းလင်ကစားမဘာကာယိုကိုဒရင်းဝါဒါကန်နဒီနဲ့နောက်ခံလူမာကုစ်အလွန်ဆိုအမ်မာဆင်တို့ပဲဖြစ်တယ်လို့ဆိုပါတယ်ဘယ်နောက်ခံလူတူးကိုအသေးအတန်ရှာဖွေနေတဲ့ချယ်ဆီကအဗာတန်ရဲ့ဒင်းညီကိုခေါ်ယူဖို့ဂျိုးပန်လာတာပါအဗာတန်ရဲ့နီးပြကာလိုအန်ချယ်လိုတီကလည်းမန်ချက်စတာစီးတီးနဲ့ချယ်ဆီတို့ကခေါ်ယူခြင်းနေတဲ့ပြင်သစ်နောက်ခံလူကိုရောင်းထုတ်ဖို့လိုမရှိသလို26နှစ်အရွယ်ရှိတဲ့အဲ့ဒီကစားမကကလပ်သင်းမှာပဲဆက်ရှိမယ်လို့ဆိုတာပါအဗာတန်သင်းကတော့ဥရောပထိပ်တန်းကလပ်တွေနဲ့ပရီးမီးယားလိကလပ်သင်းတွေရဲ့ရန်ကြောင်းကစားမရဲ့တန်ကြီးကိုပေါင်တန်း80အထိဈေးသတ်မှတ်ပြီးအဲ့ဒီဈေးရမှသာရောင်းထုတ်ပွဲရှိတယ်လို့ထုတ်ဖော်ကြေညာခဲ့တာပါချယ်ဆီနေနဲ့အဲ့ဒီလိုမျိုးပြောင်းရွှေ့ခြင်းမြင်မာတဲ့ကြေးကြောင့်သူတို့အနေနဲ့ကစားမအသစ်ကိုခေါ်ယူဖို့ခက်ခဲနေပေမဲ့ဒီညေကိုတော့ဆက်ပြီးစူးစမ်းသွားပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာပါအာဆနယ်အသင်းကလည်းဒီနေ့ရာသီနျူကာဆယ်သွင်းမှာခြေစွမ်းပြကစားနေတဲ့တောင်မန်ကစားမဆန်မန်စီမန်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်23နှစ်အရွယ်ရှိတဲ့ပြင်သစ်ကစားမကတော့2018ခုနှစ်တုန်းကပြင်သစ်ကလပ်နီးစ်အသင်းကနေရောက်လာခဲ့တာဖြစ်ပြီးခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်လက်ရှိပြင်သစ်ချန်ပီယံ PSG ကလည်းဆမ်မန်စီမန်လိုကစားမမျိုးကိုခေါ်ယူဖို့ကြိုးပမ်းနေခြင်းအာဆနယ်ရဲ့နီးပြမီခဲအာတတာကတောင်မန်မှာအားကိုးရနိုင်တဲ့သူ့ကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်အာဆနယ်ရဲ့နီးပြမီခဲအာတတာကတော့ဘူဗာဟန်တန်ရဲ့တောင်မန်ကစားမအာဒါမာထရာအိုဒီလိုပုံစံမျိုးရှိတဲ့အဲ့ဒီကစားမကိုခေါ်ယူဖို့ကလပ်အသင်းကိုတောင်းဆိုပွဲရှိနေတာလည်းဖြစ်ပါတယ်အာဆနယ်အသင်းကတော့တိုက်စစ်မှုအလက်ဇန်ဒါလာကဇက်ကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေပြီဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကလာမယ့်2022ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေပေမဲ့လာမယ့်ရာသီမှာကလပ်အသင်းတွေနဲ့စာချုပ်သစ်ချုပ်ဆိုဖို့ခက်ခဲနိုင်ပွဲရှိတာကြောင့်သူ့ကိုလည်းသက်တမ်းတိုးဖို့စီစဉ်နေတာလည်းဖြစ်ပါတယ်တပတ်လောက်ခပေါင်3,800,000ထိရရှိနေတဲ့လာကဇက်ကိုအာဆနယ်ကအနည်းဆုံးစာချုပ်သက်တမ်းနောက်ထပ်2နှစ်ကျော်ထပ်တိုးဖို့လိုရှိနေပြီးကစားမကိုယ်တိုင်ကလည်းအသင်းမှာဆက်နေနေတာကြောင့်အဲ့ဒီစာချုပ်သစ်ကိုလက်ခံပွဲရှိနေတာပါမန်ချက်စတာယူနိုက်တက်ကစိတ်ဝင်စားနေတဲ့ရီယယ်မက်ဒရစ်ရဲ့ကွင်းလင်ကစားမဟာမတ်ရိုဒရီဂက်စ်ကိုတော့လာလီဂါထိပ်သီးကလပ်ကရောင်းချဖို့ပြင်ဆင်နေပါတယ်ဟာမတ်ကိုတော့ရီယယ်မက်ဒရစ်ဘက်ကပေါင်25သန်းလောက်နဲ့ပဲရောင်းချဖို့စီစဉ်နေပြီးယူနိုက်တက်အသင်းကသူ့ရဲ့အေဂျင့်ဖြစ်သူဟိုဂေမန်တက်စ်နဲ့ဆက်သွယ်ပွဲရှိတယ်လို့ဆိုတာပါယူနိုက်တက်အသင်းကတော့ဟိုဂေမန်တက်စ်ရဲ့အဆက်အသွယ်နဲ့ကစားမတွေများစွာကိုခေါ်ယူထားသလိုသူနဲ့ဆက်ဆံရေးကောင်းတွေရှိတာကြောင့်ဟာမတ်ရိုဒရီဂက်စ်ကိုပေါင်25သန်းလောက်နဲ့ရယူသွားပွဲရှိနေတာပါဟာမတ်လိုကစားမကိုတော့ပရီးမီးယားလိကအာဆနယ်အေဗာတန်နဲ့အခြားကလပ်တွေကစိတ်ဝင်စားနေပေမဲ့ယူနိုက်တက်ကအေဂျင့်ရဲ့အကူအညီနဲ့အဲ့ဒီကစားမကိုအရခေါ်ယူသွားပွဲရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကတော့တောင်မန်မှာခြေစွမ်းပြကစားနေတဲ့မေဆန်ဂရင်းဝူကအင်္ဂလန်လက်ရွေးစင်အဖြစ်ကစားနိုင်ဖို့အသင့်ဖြစ်နေပြီလို့ဆိုပါတယ်ဂရင်းဝူကတော့ဘုံမောက်နဲ့ကစားတဲ့ပွဲမှာ2ဂိုးသွင်းနိုင်ခဲ့ပြီးနောက်ဒီနေ့ရာသီပြိုင်ပွဲရဲ့မှာ15ဂိုးထိရခဲ့တာပါဆောက်ဂိတ်ရဲ့အင်္ဂလန်လက်ရွေးစင်အသင်းမှာတော့ဆယ်ကျော်သက်လူငယ်ကစားမလေးကရွေးချယ်ခံရဖို့ထိုက်တန်နေပြီလို့လည်းဆိုရှာကချီကျူးပြောကြားခဲ့တာလည်းဖြစ်ပါတယ်Tottenham Hotspur အသင်းကလည်း Celtic ရဲ့တိုက်စစ်မှု Osani Adwa ကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်။ပါအသင်းကတော့ Napoli တိုက်စစ်မှု Milik ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ CDA ကလပ်ကပေါင်တန်း40လောက်ထိတောင်းဆိုနေတာကြောင့်ဈေးသက်သာနိုင်မဲ့ကစားသမားတွေကိုရှာဖွေနေတာပါ။မြောက်လန်ဒန်ပြိုင်ဘက် Arsenal အသင်းနဲ့သတင်းတွေထွက်ခဲ့တဲ့ Adwa ကိုတော့ Tottenham Hotspur နီးပြ Jose Mourinho ကပေါင်25သန်းနဲ့ခေါ်ယူဖို့ကြိုးပမ်းနေပြီးပြောင်းရွှေ့တွေကိုအမြန်ဆုံးဖြစ်နိုင်ဖို့စီစဉ်နေတယ်လို့ဆိုတာပါ။ Spa အသင်းကတော့ခံစစ်ပိုင်းအားနည်းမှုတွေအတွက်နောက်ခံလူတူးကိုမဖြစ်မနေခေါ်ယူသွားရမယ်လို့မော်ရီညိုကဆိုလိုက်ပါတယ်ကလပ်သင်းကိုကစားမ9ယောက်ထိခေါ်ယူပေးဖို့တောင်းဆိုမှုတွေပြုလုပ်ထားပေမဲ့ Tottenham Hotspur ရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy ကတော့ရီယာဒီမှာသူတို့အနေနဲ့ငွေသုံးစွဲနိုင်စွမ်းမရှိတာကြောင့်အသင်းနဲ့သင့်လျော်မဲ့ကစားမတွေကိုသာအဓိကခေါ်ယူသွားမှာဖြစ်ပြီးပြောင်းရွှေ့ခြင်းများစွာမသုံးမဲ့ခေါ်ယူဖို့စီစဉ်နေတယ်လို့ဆိုတာပါနျူကာဆယ်အသင်းကိုဝယ်ယူဖို့ကြိုးစားနေတဲ့ဆော်ဒီအသင်းပိုင်ရှင်တွေကလည်းမကြာမီချိန်တွင်ကလပ်အသင်းကိုအပြီးသက်ဝယ်ယူနိုင်ဖို့နီးစပ်လာပြီဖြစ်ပါတယ်လက်ရှိမှာတော့ပရီးမီးယားလိရဲ့အမှုဆောင်ချုပ် Richard Master အပါအဝင်ဗြိတိန်နိုင်ငံရဲ့အစိုးရတာဝန်ရှိသူတွေကလည်းနျူကာဆယ်ရဲ့ဝယ်ယူမှုပေါ်ကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးနောက် Mike Ashley ရဲ့အသင်းကိုရောင်းချဖို့သဘောတူထားတယ်လို့ဆိုတာပါဗြိတိန်အစိုးရနဲ့ပရီးမီးယားလိတာဝန်ရှိသူတွေကနျူကာဆယ်ကိုဝယ်ယူဖို့တရားဝင်ခွင့်ပြုလာခဲ့ပြီးနောက်ဒီ
ဒီဝယ်ယူမှုကမကြာမီချိန်တွင်အပြီးသတ်တော့မှာဖြစ်လို့နျူကာဆယ်အသင်းကလည်းဆော်ဒီပိုင်ရှင်တွေလက်ထက်ကိုကြားရောက်တော့မှာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ